โอเคอารมณ์เงินมิงลาบักเนี่ยเดี๋ยวพี่จะไปบ้างเนี่ยว่าในงานเนี่ยว่าในงานก็ในยุคตอนนี้เนี่ยปฏิปีโรเนี่ยว่าพี่จะตระหนักในปฏิปีโรแต่ก็ในงานก็เข้มแข็งนะบ้างยี่จีเนี่ยนี่เจซีเวย์นะคุณแค่แค่บาร์เลยแต่คุณก็G7แล้วก็เลยสมุทรทีในงานเรียกซีเวย์เนี่ยว่าในงานก็ที่นี่ลูกคนชอบอะไรที่นี่กูเป็นชั้นสองสกุลนี้เนี่ยชอบชาเก G7ซีเวย์แล้วถ้าก็ไอ้ยังมาตั้งเงินมาไปเดี๋ยวก็ดูสองปีโรอาเซียนในงานนี้เนี่ยซีเวย์อาเซียนก็เสร็จแล้วปีนี้ยังต้องไปเชียงรายเดี๋ยวก็ท้องกันในเชียงรายสกังซีโก้เดี๋ยวก็ที่มาอยู่ในเชียงรายซาดเป็นซาดเองเดี๋ยวเราพิจารณาเรื่องนี้มาด้วยกันแล้วสรุปในงานนี้ก็เข้มแข็งมาเดี๋ยวเราในมาในงานเชียงรายเปิดตัวปีนี้เชียงรายทำมีโอเพียนี่เลยยี่จีเรซีเวย์นักขุดเช็คเลยไอ้นักเก็บฟ้านักแทะอัลลาลาวีเดี๋ยวเราในมาในงานตารีปารีมีอะไรจะสิ่งนี้ส่วนใหญ่เดี๋ยวเราไปขอท่านละก็คือเดี๋ยวมาอยู่ยารีในงานก็ยี่ห้อหรือลีลาเนี่ยเสียสองมาเช่นลีลาดูสองมาเช่นเสียจะต้องขายเสียกูที่เนี่ยมีที่บาร์เลยเสียกูที่เนี่ยมีเงินละบ้างเมฆลาวะเสียจะต้องขายมีเงินละบ้างโอเคเมฆลาวะโอเคกูเสียรู้มีเนี่ยได้ไหมรู้ที่เซเว่นซีวีเอ๋ที่อยู่กับผู้ส่งเนี่ยซีวีเอ๋พี่เกลียไปมาหน้ากูเช็คเลยไอ้เนี่ยคู่เดียบะจะใช้แค่มาเลยเป็นกี่สาพอยี่จีรู้เทนตัวเลยเนี่ยมาบีไอ้เนี่ยมาบีเนี่ยปัตตบีรบเนาะนักคู่สโลงอะไรยี่จีตัวต่อโอ้คู่อ่ะโอ้ negative โอ้การสามโอ้ยาบีอ่ะตัวคู่อ่ะเนี่ย positive การสามโอ้ยาเลยสามโอ้ยองโอ้ยาเรา G7 อะไร positive ป่ะเนาะอาเซียนชงกินซีเวก้าเรา negative โอเคแล้วเสียตระบาวดูเช่นชุดโยดาปนเนาะเสียจะรู้ใครเนาะจะนอนนี่เนี่ยจีเรขาจารอแต่ยังซีเวก้าเนี่ยปูบีแต่ยังมุสีลาไปชงแกงอาซีเวียเดียวอาซีมาพิโรเลยสอแต่ยังอาซียังก็ตัวก็ปีกันเลยเอเปรนัสลีมาลูกเคเรอาซียนสามเมกะตบอดดูยังอาจจะกูจ่อตัวผู้จูซาเลยฮะตบีเพ่ท่าไรผู้จูซาผู้จูซาเลยตบอดแต่ยาวหลังด้วยอ่ะมาพิลุเลยสอสิกองสีเบก้าเลยตุรุพิโอเรกูอาเซียนมาต้องทำอะไร5 point consensus เนาะตบอดดูยังอากูว่าไงกูตุรุต้องเนี่ยสกุลว่าเป็น5 point blueprint roadmap สั่นสั่นไหมบ่5 point blueprint สรว่าก็เนี่ยตัวเปียวตั้วเลยสอนอกซุ้มมาสึกกองซีอ่ะยินอาณาติ้งพี่กาตาซะเปียวเลย election สรแล้วชาวตั้วต้วยล่ะเออสรุปว่าตัวดาอาเซียนขอไปแม้ตะยุกก็อาเซียนโอเพรสเชอร์ไปได้ตบตะยောက်ล่ะเออแล้วอเมริกันเนี่ยโหเรียน G7 ซีเวย์เวอร์โหជីได้ขาจ้ะตัวเปลี่ยนแปลงทางเราชุบชะไล่ไปอดิก G7 มาป่าราก็ยุโรปกับเนดาและญี่ปุ่นป่ะเนาะยุโรปกับเนดาและญี่ปุ่นไอ้တော့ตัว EU อ่ะတော့อากองนะบ่าวเลยซอยุโรปโหเรียนกองซีก็ยุโรปคอมมิชชั่นก็ตัวอุกราห์2รอบสลองมาตัดซอสุสุบอง9รอบဖြစ်ရမယ်ဒါ9รอบဖြစ်နေတာပေါ့ไอ้တော့ပြောနိုင်တာอิตาลีเยอรมนีပြင်ติดလဲပါတယ်ยุโรปคอมมิชชั่นเนอร์เนี่ยกองซีဥက္ကဋ္ဌလဲပါတယ်ဆိုတဲ့အခါကျတော့ EU တစ်ခုလုံးနှီးပါနဲ့EU အကြီးဆုံးကောင်နေနဲ့အမေရိကန်ညအမေရိကတိုက်ကကနေဒါပြီးတော့အာရှကဒါဟိုရင်စူပါပါဝါဂျပန်ဆိုတဲ့အခါကျတော့သူကအားလုံးကဝိုင်းပြီးတော့ရှုံချလိုက်တာပဲဒါပေမဲ့အမေရိကန်ဒီစီးပွားကနောက်ဆုံးပြန်သွားတဲ့လမ်းကြောင်းကအာဆီယံလမ်းကြောင်းပဲမင်းတို့အာဆီယံသဘောတူညီချက်ကိုပြန်သွားပါဆိုတဲ့ဟာအဲ့ဒါကတအားကြီးတည်ထားပြီးမှအာဆီယံစက်တင်လည်းကိုပြန်သွင်းတယ်ဒါမဲ့ဆောဆောဒီဒီချုံကင်းအာဆီယံတရုတ်အာဆီယံပွဲကိုပြန်ကြည့်တော့အာဆီယံကွန်ဆင်ဆပ်ကိုသူကရှောင်ညင်တဲ့သဘောတက်ရောက်လာတော့ဒီပွဲနှစ်ပွဲမှာဘာသွားတွေ့ရလဲဆိုတဲ့အခါကျတော့ G7 ကနောက်မှလှုပ်တော့ G7 ကတရုတ်ပွဲကိုလှမ်းပြီးပြောတာမင်းတို့အာဆီယံမူဝါနေခွာမသွားနဲ့တော့ဆိုတဲ့အဓိပ္ပာယ်အဲ့ဒီဟာဒီပင်လင်းဘာမှကျွန်တော်တို့ဘာမှပြည်သူလူထုဘက်ကဟိုတိတ်ပြီးတော့အားရကျေနပ်မထားတဲ့ဒါအာဆီယံရဲ့သဘောတူညီချက်ကိုဆိုတဲ့အခါကျတော့
ဘာပြောရမလဲဆိုတော့ဟိုကျွန်တော်ရှိမှမေးခွန်းတစ်ခုပေါ်လာတာဘာလဲဆိုတဲ့အခါကျတော့နိုင်ငံတကာအနေအထားကိုအားပြုပြီးဒီ institution တွေကိုအခြေခံပြီးတွားခဲ့မယ်ဆိုရင်ဗမာနိုင်ငံရေးမှာတရုတ်ကဩဇာတရားမှုတရုတ်ပါဝင်မှုတရုတ်မပါဘဲနဲ့ international institution တွေကနေတွားလို့ရပါမလားဆိုတော့မေကွန်တစ်ခုထွက်ဒီအစည်းအဝေးနှစ်ခုကနေကျွန်တော်ရှိ G7 ကလည်း ASEAN ASEAN နဲ့ဆက်ပြီးတော့ညီနိုင်မှုထောက်ခံလေတရုတ်ကလည်း ASEAN ဘက်ကိုတွန်းပို့နေရဆိုတော့လေးဆရာကိုထိနိုင်အဲ့ဒီပုံပါလေဟိုအခုနပြောတယ်တစ်ခုက positive တစ်ခုက negative ဒါပေမဲ့သူတို့ ASEAN မှာတွားပြီးတော့တူနေကြတယ်အလုံးမဖြစ်ပါနဲ့ကျွန်တော်တို့သိနေကြတယ်ဆိုတော့ ASEAN ကတော့တော်လျှောက်ပါနေမှာပဲကျွန်တော်တို့ကဒီပတ်ဝန်းကျင်နေပြီးတော့နေရာကိုလှောက်ခတ်သွားလို့မရဆိုတော့ ASEAN နဲ့တော်လျှောက်ထိတွေ့နေရမယ်ဆိုတဲ့ဟာကတော့ဒီဆိုရရဲ့နိုင်ငံခြားရေး policy ရဲ့မှာတော်လျှောက်ပါနေဖို့လိုပါကျွန်တော်ကစင်ပြေတဲ့အချိန်ရှိချင်ရှိမယ်မရှိချင်မရှိဘူးသူစိတ်တိုင်းကြမဖြစ်ဘူးသို့တော့ဒီလူတွေနဲ့ပဲဆက်ပြီးတော့အလုပ်လုပ်နေရမယ်ဆိုရဲသဘောအရတော့ဒီကုဒီစီဝင်တစ်ခုစလုံးဝတာလို့ပြောညွှန်ဆိုတော့ဟိုကျွန်တော်ကအာဆီယံကိုဟိုယုံကြည်မှုမရှိဘူးဆိုရင်ဒါကနည်းနည်းအစင်ခံစားမှုဘက်ကိုကြောက်သွားတယ်လို့ထင်တယ်ဆိုတော့ ASEAN နဲ့ပတ်သက်တဲ့ဒီဆုံးဖြတ်ချက်တွေပေါ်မှာမြန်မာပြည်သူတွေကစိတ်ဆိုးနေကြတယ်ဆိုတာပို့ပြီးတော့တင့်တော်မယ်လို့ထင်တယ်ဒါကတန်တမာအရပြောမယ်ဆိုလို့ရှိရင်ပြည်သူတွေကတကယ်စိတ်ဆိုးနေတယ်ကျွန်တော်တွေ့နေရတဲ့လမ်းတွေမီးရှို့တာတော့ဆိုတော့ဒါ ASEAN ကိုဖိအားပေးဖို့အကောင်းဆုံးလက်နက်ပြည်သူရဲ့ဆန္ဒကလို့ဖြစ်ချင်တယ်ဆိုတာဒီအာဆီယံကိုမျောလင့်ချက်မထားဘူးဆိုတာကကြတော့ဟိုပုဂ္ဂလိကကံစားမှုတစ်ခုနဲ့လည်းပို့ပြီးတော့ဆက်ဆိုင်မယ်လို့ထင်ကျွန်တော်နိုင်ငံခြားရေး policy မှာတော့ဒါဟာဟိုတန်တမာအရေးအရာဆိုလို့ရှိရင်ဒါနည်းနည်းဟိုဘက်ကိုရောက်သွားတယ်ဆိုရဲသဘောရှိအောင်အဲ့တော့အဓိကတော့ကျွန်တော်တို့ဘက်ကအာဆီယံနဲ့ဆက်ပြီးတော့ engage လုပ်နေရမယ်ဆက်ပြီးတော့ PR ပေးနေရဒီပြည်သူတွေရဲ့သဘောထားကဘယ်လိုရှိရဲဆိုတာဟုတ်အာဆီယံကိုဆက်ပြီးတော့ဖိအားပေးနေရအလားတူပဲကျွန်တော်တို့ G7 စီဝေးရနေပြီးတော့တွန်းပို့လိုက်တဲ့ဒီအချက်၅ချက် roadmap ကိုကောင်းတဲ့ပေါ်ဖို့ဆိုတဲ့ဒါလည်းကျွန်တော်တို့ဘက်ကဒီဟာကို깟ပြီးတော့ဆက်ပြီးတော့တွန်းလို့ရတယ်ပြီးတော့ဒီကမ္ဘာဒီမိုကရေစီတိုင်းပြည်တွေကမြန်မာပြည်သူတွေကအာဆီယံကိုဒီလိုမျှော်လင့်ချက်တွေရှိတယ်။ဒါကိုအာဆီယံကအကောင့်ထဲပေါ်ဖို့လုပ်တယ်။ဒါကိုကျွန်တော်တို့ကဆက်ပြီးတော့တွန်းဖို့လုပ်တယ်။တရုတ်ဘက်ကဆိုလို့ရှိရင်တော့သူ့ရဲ့အကျိုးစီးပွားကိုကြည့်ပြီးတော့ဒီပေါ်မှာအာဆီယံ 5-point policy ကပို့ပြီးတော့အကျိုးစီးပွားအတွက်ဆက်ဆက်တယ်ဆိုလို့ရှိရင်ဒါကိုတော့ထောက်ခံမယ်။အဲ့တော့ကျိုးစီပွားကိုခြေခံပြီးတော့ပဲသူကစဉ်းစားရတဲ့သဘောမျိုးသွားမှာပဲဒီဆက်ပြီးနိုင်ငံတွေကိုကြည့်တဲ့အခါကျတော့ဆက်မနဲ့ပြောရဲ EU နိုင်ငံတွေ EU ရဲ့အင်အားကြီးနိုင်ငံတွေပါတယ်ဆိုတော့လည်းပဲညဝပြီးအရေးပါဟိုဂျပန်ကဟိုဂျပန်ကတိစောက်ပုံကတမျိုးရှိတယ်နောက်ပြီးတော့ဆက်ပြီးတော့ပြင်သစ်တိုတယ်ရင်းနှီးကုမ္ပဏီနဲ့ဆက်ဆက်ပြီးတော့ပြင်သစ်နော် US နဲ့ပတ်သက်ပြီးတော့ Chevron ဒီစစ်ကောင်စီဆိုရတဲ့ဝန်ကြီးရှာပြီးနေတဲ့ general သဘောကတံခွေတက်ကအချင်းလေအဲ့တော့ G7 နိုင်ငံတွေရဲ့အကျိုးစီးပွားကြတော့ဟိုကျွန်တော်တို့မှညှိနှိုင်းစရာဟိုလောက်လောက်လားရှိလား American ဆိုရတဲ့ G7 ပေါ့ G7 မှာ American ကတော့လည်းခေါင်းဆောင်ပေါ့ပြောမယ်ဆိုရင်အဲ့တော့ဒီပွဲကအဲစကားမဆက်ပြောရလို့ရှိရင်ဒီနေ့မှာပဲပူတင်နဲ့ဘိုင်ဒန်နဲ့တွေ့ဒါအဲ့တော့ဘာတွေ့ရလဲဆိုတဲ့အခါကျတော့တော့ဟိုဥမာကနေဒါဆိုဗမာ G7 နဲ့ပါတယ်ဗမာပြည်နဲ့ပတ်သက်တဲ့အတန်ကမတက်တလောက်ပဲဥမာအီတလီတော့ဗမာမှာသူ့အကျိုးစီးပွားကဘာမှမရှိတလောက်ပဲဆိုတော့အဲ့တော့ EU တစ်ခုလုံးတည်ပြင်လည်ရင်ပြောမယ်ဆိုလို့ရှိရင်ဟုတ်ပြီ
ဂျာမနီကပတ်စံထုတ်တဲ့စာရွက်တွေပိတ်ထားတယ်ဆိုတဲ့ဟာမျိုးပြင်သစ်ကတိုတယ်ဖိအားပေးနိုင်တယ်ဆိုတဲ့ဟာမျိုးတော့ဟိုအစိပ်ပိုင်းနေနေတော့ရှိတာပေါ့ဒါပေမဲ့ EU ကြီးတစ်ခုလုံးနေနဲ့ကြည့်မယ်ဆိုလို့ရှိရင်ဒါဟာဘိုင်ဒန်အနေနဲ့ကဟိုပတ်တရားကျွန်တော်တို့ပြောခဲ့သူ့မဟာမိတ်လမ်းကြောင်းကိုသူသွားတာအဲ့တော့သူကဟိုပူတင်ကို G7 ပွဲပြီးမှတွေ့တယ်ဆိုတာဟာဒါဟာသူသူတို့အစီအစဉ်နေတဲ့ကတစ်ခုအဲ့တော့ G7 မှာသူက EU သူ့မဟာမိတ်တွေနဲ့သူစကားပြောမယ်ပြီးတော့ပူတင်ပြောမယ်အဲ့တော့ရုရှားကိုတွေ့ပြီးမှသူကတရုတ်ကိုဆက်တွေ့မယ်ဆိုတဲ့သဘောအဲ့တော့တရုတ်ကိုမတွေ့ခင်မှာရုရှားတွင်ရုရှားမတွေ့ခင် G7 ကိုတွေ့တယ်လို့သူကကိုထပ်ပြီးတော့စကားပြောနိုင်သေးတာပဲဆိုလိုတာအိန္ဒိယဂျပန်နဲ့ဩစတြေးလျဆိုတဲ့ဟာမျိုးအဲ့တော့ကျွန်တော်ကဟိုအကျိုးစီးပွားဆိုတာတွေကတော့မှန်တယ်သို့တော့အဓိကကအဲ့လိုပြောမယ်ဆိုရင်အာဆီယံမှာပြီးပင်လျင်နိုင်ငံတွေပေါ်မှာမူတည်ပြီးအကျိုးစီးပွားတွေကပြုကြဥပမာအင်ဒိုနီးရှားဆိုရင်နိုင်ငံတိုင်းကပို့ပြီးအမေရိကန်ကတရုတ်ကပို့ပြီးမျှော်လင့်ထားဘာဖြစ်လို့လဲဆိုတော့အရှိတောင်ရှာမှာအကြီးဆုံးနိုင်ငံမွတ်စလင်ကဘာမှာလူကြီးရေအများဆုံးဟလာနောက်ပြီးတော့ဟိုဟိုဘာသာရေးသဘောတရားအရာလဲသူကအလဲကနေပြီးတော့သူမီဒီယာလောက်နိုင်တဲ့အနေကြားချပြီးပြောနိုင်တဲ့ပုံစံမျိုးလဲရှိနိုင်တယ်ပေါ့ဥမာရိုဟင်ဂျာကိစ္စလိုမျိုးပေါ်လာပြီဆိုလို့ရှင်ဆွတ်ကြပါဆိုအဲ့တော့ဥမာစင်ကာပူလိုမျိုးဆိုလို့ရှင်လဲ US ကစင်ကာပူမှာလောက်တာစင်ကာပူမှာမြုပ်နှံထားတဲ့ investment ကမနည်းဘူးနောက်ပြီးစစ်ရေးပူပေါင်းဆောင်ရွက်မှုတွေရှိတယ်ဒါပေမဲ့တစ်ဖက်ကပြန်ကြည့်တော့စင်ကာပူကတရုတ်ကိုတရုတ် market ကသူ့အတွက်အကြီးဆုံးပဲအဲ့တော့ဆိုလိုတာကဘာဖြစ်လဲဆိုတဲ့အခါကျတော့နိုင်ငံသေးလေးတွေဖြစ်တဲ့လာအိုရိုကမ်ဘောဒီးယားတို့ကြတော့တရုတ်ကသူ့အိတ်ကတ်ထဲထည့်ထားပြန်ဗီယက်နမ်ကတောင်တရုတ်ပင်လယ်မှာ geopolitics အရာတရုတ်နဲ့ဟိုဗီယက်နမ်နဲ့ဟာခေါင်းချင်းဆိုင်တာတွေရှိနေတယ်ဆိုပေမဲ့သူကဒီအခုဗမာကိစ္စလိုဟာမျိုးမှာဗီယက်နမ်ကတရုတ်သဘောအတားကိုနှီးနေတဲ့ဟာမျိုးတွေသူကတွေ့ရတယ်ဆိုတော့ဒီနိုင်ငံတွေရဲ့သူ့အခြေခံပေါ်မှာမူတည်ပြီးတော့သွားတဲ့အကျိုးစီးပွားတွေကတော့ကျွန်တော်တို့ရှောင်လို့တော့လွတ်မှာမဟုတ်ဘူး။ဒါပေမဲ့အာဆီယံ၅ချက်ဟာဘယ်အချိန်မှအရေးကြီးလာနိုင်မလဲဆိုတဲ့ဟာမျိုးကျွန်တော်တို့ကစဉ်းစားမယ်ဆိုရင်ဘာတစ်ခုတွေ့ရနိုင်လဲဆိုတော့လောလောဆယ်ဗမာနိုင်ငံရေးဟာတဖြည်းဖြည်းရှင်းလာ။ဘာရှင်းလာလဲဆိုတော့စစ်ကောင်စီဟာဗမာနိုင်ငံကိုအစိုးရတရက်အနေနဲ့အုပ်ချုပ်နိုင်ဖို့ဆိုတော့တော်တော်မလွယ်ဘူးဆိုတဲ့အားပဲတစ်ခါတည်းပြန်ကြည့်လိုက်တဲ့အခါကျတော့လာမဲ့အချိန်ကာလခတ်တူတူတစ်ခုအတွင်းမှာ NUG ဟာစစ်ကောင်စီကိုပြုတ်အောင်တိုက်နိုင်ဖို့ကလည်းမလွယ်ဘူးဆိုတဲ့ဟောက်တွေ့ရအဲ့တော့အဲ့နှစ်ခုသာကောင်းချင်းဆိုင်မိသွားရင် stand off ပေါ့ဗျာဟိုဘက်မတိုးနိုင်ဒီဘက်မတိုးနိုင်ပြတ်သွားပြီဆိုလို့ရှိရင်ဘာမှနိုင်ငံဟာကျွန်တော်တို့အလုံးအများကြီးစစ်အရန်ဖြစ်เสียမလို့တော့စစ်အရန်ဖြစ်เสียမလို့ဒီ stand off အနေထားမှာအခက်အခဲတွေတော်တော်ကြုံရလာဖို့ရှိအဲ့လိုအနေထားမြန်ရောက်လာခဲ့ရင်အမေရိကန်အခုဆောင်ပေးနေတဲ့အာဆီယံမူ၅ချက်ဆိုတဲ့ဟာသူဟာတပြိုင်တည်းတည်းမှာစစ်ကောင်စီကိုစီးပွားရေးအရအောက်ခြေကနေအမြင့်ကနေညစ်တဖြည်းဖြည်းကြုံကြောင်လှုပ်ထားတဲ့အစိပ်ပိုင်းအတွင်းမှာဗမာပြည်သူလူထုအတွက်လူသားချင်းစာနာမှုအထောက်အကူပေးတဲ့ကျန်းမာရေးပုံရင်းဘာညာအကုန်လုံးပညာရေးတခြားအထောက်အကူပြုတဲ့အားတွေဟာအလုတ်ဖြစ်လာနိုင်မလားဆိုတဲ့လမ်းကြောင်းတစ်ခုတော့ရှိတယ်ဒါမှမဟုတ်ဗမာတွေကြိုက်တဲ့လမ်းကြောင်းမဟုတ်အမာရီကြိုက်တဲ့လမ်းကြောင်းကပါလေအပြတ်ချပါမယ်။နောက်ဆရာတို့ကြားလိုက်ဝင်တယ်ပြီးခဲ့တဲ့ပိုင်းကပဲUS နိုင်ငံကြီးဝန်ကြီး Blinken နဲ့ဒီ Detail Policy Bureau ပုံပြောကြတယ်ဥပမာဒီကိစ္စပုံပြောကြတယ်ဆိုတော့အဲ့ဒီမှာကျွန်တော်ပြောလိုက်ရပါရှိမလဲ။ဘာဆရာပါတွေပြောလိုက်လဲ။ပေါ်ရင်ကျွန်တော်ကြည့်ရင်တော့ဒီဆက်ဆံရေးမှာအမေရိကကပေါ်စီတစ်ခုရထားတယ်လို့ကျွန်တော်ကပြောလို့ရတယ်။ဘာကြောင့်လဲဆိုတော့ဒီယန်ကြီးချက်က politics ကိုပွဲပဲဆိုတော့ community party ရဲ့ CEC ပေါ့ CEC
အောက်မှာမှာအစိုးရအဖွဲ့အစိုးရအဖွဲ့မှာဒီမစ္စတာဝမ်ဂျီကနိုင်ငံခြားရေးဝန်ကြီးပေါ့နိုင်ငံခြားရေးဝန်ကြီးအချင်းချင်းစကားမပြောဘဲနဲ့ဒီအမေရိကန်နိုင်ငံခြားရေးဝန်ကြီးနဲ့ဒီနိုင်ငံခြားရေးဘူဝါဒကိုကင်တဲ့ပေါ်လစ်ဘျူရိုမမ်ဘာနဲ့တိုက်ရိုက်ပြောတယ်ဆိုတာကဒါအမေရိကန်ကိုတရုတ်ဘက်ကအကြောတစ်ခုပေးထားရတဲ့သဘောပဲဒါလို့ကျွန်တော်တို့ကပြောလိုက်တာနောက်တစ်ခုကသူတို့ဒီလိုဆက်ဆံပြောဆိုတဲ့နေရာမှာဟိုပြီးခဲ့တဲ့ March လာမှာသူတို့လုပ်ခဲ့တယ် encourageမလုပ်ခဲ့တဲ့ CEO အဲ့ဒီ CEO လည်း encourage ဆိုတာ Alaska ဟို America ပဲဟိုဂျာတိုင်းပြည်တစ်ခုမှလုပ်တာမဟုတ်ဒါဒါတွေကိုကြည်ကျင်းအဖြစ်ကျွန်တော်တို့ကဘာကိုကောက်ချက်ချလို့ရသလဲဆိုတော့တရုတ်ဟာ American နဲ့ဆက်ဆံရေးပြည်လဲခြင်းတယ်ပြည်လဲဖို့ကြိုးစားနေတယ်ဆိုတာကိုကျွန်တော်ကကောက်ချက်ချလို့ရတယ်ဒီပေါ်မှာကျွန်တော်တို့ဘက်ကဘယ်လိုသိအောင်နိုင်တယ်ဆိုတဲ့အားမျိုးပြောတဲ့အခါမှာအဲ့ဒီ encourage မှာဆွေတွေဝယ်ပြီးတော့ပြုတ်ဖက်ကလုတ်တယ်တရင်းလာရှင်လည်းဝယ်ခဏလေးပါအမှန်တော့ပြောတဲ့အထက်မှာပြုတ်နဲ့အမေရိကန်နဲ့တိတ်တိုက်တွေ့ဖို့အကြောင်းရှိလို့ဆိုတာသူကပြောဆိုတော့ကျွန်တော်တို့ဘက်ကဘေတာအောင်မှတ်ထားလို့ရတာမြန်မာပြည်ကိစ္စမှာပြုတ်နဲ့အမေရိကန်နဲ့ဟာတိတ်တိုက်တွေ့ဖို့အကြောင်းရှိဘူး proxy war လဲစဉ်းစားမှာမဟုတ်ဘူးတိုက်ရိုက်လဲသူတို့ပြင်ဆိုင်မှာမဟုတ်ဘူးတို့တော့အလားတူပဲဟောင်ကောင်၊တိုင်ဝမ်ဒီဒီအနောက်ပိုင်းကရှင်ကျန်ကိစ္စတွေဆိုလို့ရှိရင်တော့တိုက်ရိုက်တွေ့ဖို့ဝန်လေးဆိုတဲ့အမျိုးလည်းကျွန်တော်တွေ့တယ်ပေါ့အဲ့တော့ကျွန်တော်ဘက်ကဒီတရုတ်အမေရိကန်ဆက်ဆံရေးဟာကျွန်တော်တို့အတွက် positive လို့မြင်လို့ရပါတယ်အခြေချိန်မှာတရုတ်နဲ့အမေရိကန်နဲ့မြန်မာပြည်အတွက်အငင်းပွားနေတဲ့အနေအထားမရှိဘူးချင်းကပ်ပုံကွာနိုင်တယ်ပြုတ်ကမြန်မာပြည်နဲ့ပတ်သက်လို့တည်ငြိမ်မှုကိုကျိုးစီးပွားအခြေခံဒီလိုချင်းကပ်အဓိကစီးပွားရေးနဲ့ပတ်သက်တဲ့ချင်းကပ်မှုရှိမယ် American ဘက်ကတိခါဒီမိုကရေစီတည်ဆောက်ရေးဒီပေါ်မှာမူတည်ပြီးတော့ချင်းကပ်မယ်အဲ့တော့အဲ့နှစ်ခုကိုကြည့်ရင်တစ်ခုကတိခါတစ်ခုကဟိုဥက္စာပေါ့ပြုတ်ဘက်ကပြောလို့ရှိရင်ဆိုတော့ဥက္စာဘက်ကပို့ပြီးတော့ဟို engagement ပုံများမယ်ဆိုတာတော့ကျွန်တော်တို့ကစဉ်းစားလို့ရတယ်သိခါဆိုတာကအမေရိကဟိုဘက်မှာသူ့ဘက်မှာပြေးလဲပြီးတော့မှကျွန်တော်စီကိုလာမယ်ဆိုတာမျိုးဖြစ်နိုင်တယ်အဲ့တော့အဲ့ဒီနှစ်ခုအခြေအနေကိုကြည့်ပြီးတော့ကျွန်တော်တို့ဘက်ကဘယ်လိုဘယ်ဟာကိုဘယ်အချိန်မှာတားပြေးအောင်တွန်းနိုင်မလဲဆိုတာဒါတော့အရေးကြီးတယ်လို့ထင်တယ် G7 CWI မှာ chapter တဲ့ build back better for the world ဆိုတော့တရုတ်ရဲ့ DRI တရုတ်ရဲ့ပို့ဟိုပိုးလမ်းပါတဲ့ဆက်ဆက်ပြီးတော့အားပြိုင်ဖို့အစ်စ်ကအခုဆိုပေါ်ပေါ်တင်ပေါ်ပေါ်တင်စတင်စစ်ချင်တာတို့ခင်ချင်းတို့ယူဆလို့မရဘူးလေဆရာကျော်တော်ခိုင်ကိုးဝါလို့ပြောနေကြတာတော့နည်းနည်းကြာပါပြီအဲ့တော့ဟိုဒီရပိုင်းမှာကျွန်တော် foreign affairs ဟိုစောင်းမတဲ့ပုတ်ဖတ်စောင်းမတဲ့ပုတ်ဖတ်တော့သူကပါလေဆိုတော့ဘာဖြစ်လို့အဲ့ဟာကိုပြောရတယ်လဲဆိုတဲ့အခါကျတော့ကျွန်တော်တို့ဟိုအရှိပိုင်းလေးကျွန်တော်ဟိုပြီးခဲ့တဲ့ခင်ဗျားနဲ့ကျွန်တော်တို့ဒီ DVP နဲ့ကျွန်တော်ပြောတဲ့အထဲမှာလည်းနည်းနည်းပြောခဲ့ပူတာရှိအဲ့ဒါပါလေဆိုရဲအခါကျတော့ February 17ရက်မှာ February 17ရက်မှာသူကဟို Biden ကပင်တဂွန်ကိုသွားတယ်ဟိုတရုတ်နဲ့ဆက်ဆက်ပြီးပြောရလို့ရှိရင်ရှီချင်းပင် Biden ဖုန်းကောအဲ့ရက်မှာပဲလုပ်တယ်အဲ့တော့သတ်ဒီပန်တဂွန်ကဘာပြောလိုက်လဲဆိုတဲ့အခါကျတော့လေးလအတွင်းအမေရိကန်နိုင်အမေရိကန်ကာဝေးဝင်ကြီးပေါ့နော်အမေရိကန်ကာဝေးအော့စတန်သူရှိကိုသူတို့တရုတ်နဲ့အမေရိကန်ရဲ့နိုင်ငံအနေထားရဲ့စစ်ရေးအခြေအနေစစ်ရေးဘက်ကသုံးသပ်တဲ့ report တစ်ခုတင်ပေးမယ်လို့သူပြောလိုက်အဲ့တော့ February 17ကနေသူတွက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ John 17ကဒီ17ကနေ73 G7 ဟာဆိုလို့ပြောချင်တာအဲ G7 မတိုင်ခင်ရက်မှာပဲလေးလပြည့်သွားတယ်ဆိုတဲ့အတိတ်ပဲအဲ့တော့ကျွန်တော်တို့ကောက်ချက်ချလို့ရတာဘာလဲဆိုတော့ Biden G7 ကိုသွားတဲ့အချိန်မှာသူဟာ
သူဟာတရုတ်အမေရိကန်စစ်ရေးနဲ့ပတ်သက်တဲ့ပင်တဂွန်ရဲ့ report ကိုအ ਨੇ ဆုံးအကြံဉာဏ်သိပြီးသွားသိပြီးသွားတော့အဲ့တော့ G7 မှာဆက်ပြီးတော့ထွက်လာတဲ့အနေအထားတွေနဲ့ဒါမှ package ကိုအာဆီယံဘက်ကိုပြန်ပို့တဲ့ဟာတွေအားလုံးကိုသူကခြုံကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တခုလည်းရေးခဲ့တယ် American Foreign Policy မှာ G7 မှာကြီးမားတဲ့အပြောင်းအလဲတစ်ခုကိုပြတာဘာမှမရှိဆိုလိုတာကသူက Diplomacy First နဲ့ Military Second ဆိုတဲ့ဟာကိုပဲအဲ့မျိုးပဲသူဆက်ပြီးဆွဲကြိုင်သွားတာတွေ့ရပြီးတော့မဟာမိတ်အဲ့တော့သူကမဟာမိတ်အားပြုမယ်ဒါကြောင့်ပြီးခဲ့တစ်ခေါက်ကလည်းပြောတယ်အဲ့တော့ဆောဆောကကျွန်တော်ပြောတယ် Foreign Affairs ကသူကစောင်းမဘာတွေ့လဲဆိုတော့ခါကြတော့သူကအမေရိကန်ဟာတရုတ်ကိုတိုက်ဖို့အဆင်သင့်ဖြစ်ပြီလားဆိုတော့ကောင်းစင်သူကနော်အဆင်သင့်မဖြစ်သေးဘူးလားဆိုတော့ကောင်းစင်အဲ့တော့သူကဘာတွေ့ရလဲဆိုတော့ခါကြတော့သူကအဲ့ဆောဆောကိုးဝါးလို့ပြောလို့ကျွန်တော်ဒီဟာကိုဆက်ဆက်ပြီးတော့လည်းပြောတာအမေရိကန်နဲ့တရုတ်နဲ့ကိုးဝါးဖြစ်ပြီလားဆိုတော့ Soviet American စစ်အေးနောက်ပိုင်းမှာစောင်းမထဲမှာပါလဲဆိုတော့အမေရိကန်ကတုံးတဲ့စစ်အသုံးစိတ်ကအခုအချိန်ထိ16 trillion ရှိတယ် American dollar ။တရုတ်က3 trillion လောက်တုံးတယ်။ဂျန်နဲ့တကဘာလုံးနီးပါးတုံးတဲ့စစ်ရေးကုန်ကြဈေးလောက်ကိုအမေရိကန်ကတုံးထားတယ်။တရုတ်နဲ့တုံးတာလည်းတော်တော်လေးကွာ။အဲ့တော့ဒီလောက်ကြီးပါဖြစ်လို့တုံးနေတာလေဆိုတော့အမေရိကဟာပြီးခဲ့တဲ့ဆယ်စုနှစ်နှစ်ခုလောက်ကိုတကယ်ကဘာပေါ်မှာစစ်ကြီးကြီးကြီးမားမားမရှိဘဲနဲ့စစ်တိုက်နေသလိုစစ်အင်အားအတွက်ငွေတွေကိုဖြုံတီးနေတယ်ဆိုတော့တွေ့ရတယ်တဲ့အဲ့တော့ဆောင်းမရှင်ကကျွန်တော်မမှတ်မိတော့ဘူးသူကအမေရိကန်ကိုတတိပေးတာကသူ think small မင်းတို့ခတ်သေးသေးပြန်စင်းသားတကဘာလုံးမှာဖြန့်ကျက်ထားတဲ့မလိုအပ်တဲ့အမေရိကန်တွေရဲ့စစ်အသုံးစရိတ်တွေနောက်ပြီးအမေရိကန်ပြည်တွင်းမှာကိုယ်တိုင်မှဥမာသွားပါလဲဆိုရင်သူဟိုDDD မူရစေဝါတိုက်ဖြတ်တဲ့ဟာမျိုးတွေနောက် election security ကိစ္စလိုဟာမျိုးတွေ environmental ကိစ္စလိုဟာမျိုးတွေနောက်တစ်ခါဟို disaster ပေါ့ဗျာသူတဘာဝဘေးအန္တရာယ်နဲ့ပတ်သက်တဲ့ကိစ္စလိုဟာမျိုးတွေမှာ American စစ်တပ်ကိုတုံးလေးတုံးတာရှိအဲ့တော့အဲ့ဟာတွေအကုန်လုံး civilian အရဖက်ကိုပြန်ပေး American စစ်အသုံးစရိတ်ကိုချတကယ်တမ်းတရုတ်နဲ့အကြီးအကျယ်စစ်ဖြစ်နိုင်တဲ့နေရာလောလောဆယ်ထိုင်ပါမယ်မင်းတို့ပြောတဲ့ endo specific အဲ့နေရာမှာအကြီးအကျယ်အထိုင်ချပါလို့ပြောတယ်။အဲ့တော့ကျွန်တော်တို့ဗမာရီဘက်ကိုပြန်ကြည့်လိုက်တဲ့အခါကျတော့ဗမာရီဘက်ကိုပြန်ကြည့်လိုက်တဲ့အခါကျတော့တဟိုးတစ်ခါကျွန်တော်ပြောသလိုတဟိုကွင်းက endopacific အာရှဘက်ကိုပြန်ရောက်လာတာ။တောင်တုပ်ပင်လယ်ဘက်ကိုပြန်ရောက်လာတာ။တရုတ်နဲ့လာကတ်တာ။ဒါမဲ့ဗမာ package မဟုတ်ဘူးဖြစ်။အဲ့တော့တပါပါဆော့ဆော့ကျွန်တော်ပြောသလို international institution တွေကတရုတ်မပါပဲမဖြစ်နိုင်ဘူးနောက်တစ်ခုက American ရဲ့နိုင်ငံသားရေးမှာ policy မှာဘာမှဟာအမြဲတမ်း value အရပြောနေပြီမဲ့ priority မဟုတ်ဘူးဆိုခဲ့လို့ရှိရင်ကျွန်တော်တို့ကစဉ်းစားရမှာကကျွန်တော်တို့တော်လှန်ရေးဟာနိုင်ငံသားအကူအညီမပါပဲအောင်မြင်နိုင်လားဆိုတော့စဉ်းစားမအောင်မြင်နိုင်ဘူးဆိုရင်အမေရိကန်ကို international institution တွေကမဟုတ်တဲ့တခြားနိလန်နဲ့ချင်းကပ်ဖို့လိုတယ်အဲ့ဒီဟာတော့ရေးကြီးတဲ့အချက်လို့ကျွန်တော်ပြောချင်အခု G7 မှာဆက်ပြီးတော့ထုတ်ဖော်ပြောလာတဲ့ဒီ build back better for the world ဆိုတဲ့အခြေခံဆောင်တွေအဲဆင်းရဲတဲ့နိုင်ငံတွေဖွံ့ဖြိုးတဲ့နိုင်ငံတွေအတွက်ချေကဆောင်တွေအခြေအနေနဲ့လောလောဆယ်မြန်မာပြည်မှာကြတော့ဒေါက်ဆန်းစုကြည်လက်ထက်ကဟိုစပြီးတော့ဟိုစကားပြောထားတာတွေရှိတယ် PRI နော်တရုတ်နဲ့ PRI ဆရာထိနိုင်ကျွန်တော်တို့အဲ့ဒီဂျားထဲမှာကျွန်တော်မြန်မာပြည်အတွက်အကျိုးရှိပါကအဲ့အားပြိုင်ခွင့်တစ်ခုဂျားထဲမှာလေ PRI နဲ့ B3W လို့ခေါ်တဲ့ G7 ကစပြီးတော့အစိုးရတစ်ခုပေါ့နော်ဆိုတော့ကျွန်တော်တို့အတွက်ကမြန်မာပြည်အတွက်ကဘာတွေပြောလဲကြားရှိနိုင်မလဲနခုစလုံးကဆိုဘူးလို့ကျွန်တော်ကပြောလို့ရတယ်အဲ့တော့ BRI တုံးက BRI ကသူတို့ရဲ့ကျွန်တော်တို့ BRI ကကြောက်ဖြူတစ်ခုဆွဲအတက်တစ်ခုလို့ထင်ပါတယ်သူ main လမ်းကြောင်းကစင်ကာပူကနေပြီးတော့ကိုမင်းထိသွားတယ်
ယထာလိုင်းကွန်ဘင်းကနေပြီးတော့ဟိုဘက်ဘေကျင်းကိုသွားတယ်တော့ဒီဘက်ကဟိုအထက်ကိုတက်သွားပြီးတော့ဟိုဒီအရင်တော့ဆစ်ရုတ်နဲ့ချိန်ပြီးတော့ဟိုအရှောက်ချက်သွားပြီးတော့လန်ဒန်ထိသွားတယ်ပေါ့ဆိုတော့အဲ့ဒီပင်မကျော်ရိုးပေါ့အဓိကပင်မကျော်ရိုးကဘေကျင်းကနေပြီးလန်ဒန်ထိပြီးတော့မှအဲ့ဒီကျော်ရိုးကနေပြီးတက်တည်ထွက်သွားတယ်လမ်းကြောင်းနေတာအခုကြောက်ဖြူလိုဟာမျိုးပြီးတော့ပါကစ္စတန်ကကွာတာလိုဟာမျိုးပေါ့ဒီအီတလီကလမ်းကြောင်းနေဒီလိုသွားတဲ့အခါကျတော့တိုင်းပြည်တွေအတွက်အဲ့ဒီဒေသခံတိုင်းပြည်တွေအတွက်တကယ်တော့ infrastructure ရမဆိုးဘူးလို့ပြောနေရတယ်ဒါသူတို့ရဲ့အကျိုးစီးပွားကိုဆွဲနိုင်ရင်ဟိုမိုးရွာတဲ့အချိန်မှာရေခံလိုက်တဲ့သဘောပဲဆက်ဆက် by the way เนาะအဲ့ကျွန်တော်တို့အခုတီယိုတီယိုရဲ့ VR အစီအမံခင်းနေပတ်သက်ပြီးတော့နိုင်ငံကမ္ဘာနိုင်ငံပေါင်းများစွာပါဝင်ပြီးကြတယ်နိုင်ငံပေါင်း100ကျော်ပါဝင်ပတ်သက်နေကြတယ်ဘုံဘုံဆောင်နေတယ်အဲ့ဒါမှထူလာတယ်အဲ့လိုလေကြားရတယ်အဲ့ပြင်ကိုခုနကပြောတဲ့ G7 နိုင်ငံတွေကပါဝင်နေတဲ့အီတလီလိုနိုင်ငံမျိုးဂျာမနီလိုနိုင်ငံမျိုးပင်လင်းတရုတ်ရဲ့ဗီယာအရင်ကသူပူးပေါင်းဆောင်ရွက်မှုတွေရှိသေးတယ်နော်အဲ့တော့ဟုတ်တယ်အီတလီကလည်းလက်မှတ်ထိုးထားတဲ့ထဲမှာပါတယ်ပေါ့ဩစတြေးလျအခုဒီဘက်မှာဆိုလို့ရှိရင်ဒီနောက်တိုင်းလို့ပြောလို့ရှိရင်ဩစတြေးလျကအခုဒီဝန်ကြီးချုပ် Mr. Morrison လက်ထံမှာပြန်ထွက်သွားတယ်ဒီ COVID-19 ကိစ္စနဲ့သူတို့စကားများပြီးတော့ပြန်ထွက်သွားတယ်ဆိုတော့ VR ရိုင်းကတော့ဆက်သွားမှာပဲဆက်သွားမယ်ဟိုအကျိုးရှိတဲ့အတိုင်းကြီးလည်းအကျိုးရှိမယ်ဟိုတချို့ကြတော့အတိုင်းကြီးအကျိုးမရှိဘဲနဲ့အာနာရှင်အကျိုးရှိတဲ့အတိုင်းကြီးလည်းရှိအခု V3W က alternative ရွေးချယ်စရာတစ်ခုနေနဲ့ဝင်လာရဲ့ဆိုတဲ့အခါကြတော့ကျွန်တော်အတွက်ဟိုဒီမှာပြေလိုမျိုးတိုင်းပြည်ရဲ့အတွက်ဆိုရင်တော့ဒါအကောင်းနဲ့ပေါ်ပေါက်လာတဲ့ကိစ္စလို့ပဲကျွန်တော်ပြောလို့ရတယ်။ဘာကြောင့်လဲဆိုတော့ဟိုအဓိကတရုတ်နဲ့ချိန်နေတဲ့နိုင်ငံတွေမှာသူကဆက်ပြီးတော့တည်ဆောက်မယ်။အခုဘေးကနေဆက်ဆက်သွားတယ်။ဥပမာဆိုပါစို့စင်ကာပူကူမင်းဆိုလို့ရှိရင်ယထာလိုင်းကရန်ကုန်ကိုတော့တက်တက်ဖယ်ပြီးတော့ထွက်လာမယ်ကိစ္စ။အဲ့လိုကိစ္စတွေမှာဒီ B3W ရဲ့ဟို funding နေနဲ့ကျွန်တော်တို့ကစောင့်နိုင်မယ်ဆိုတာမျိုးဖြစ်တယ်။ဟိုပြီးခဲ့တဲ့ဆိုတာဒီမနစ်ကတော့ပြောကြတယ်ရန်ကုန်မြို့သစ်စီမံကိန်းတို့ဟာမျိုးတွေကိုတရုတ်လက်ကိုအားရမယ်စာဒီအခုအစ်စ်ပေါ်လာတဲ့ B3W ရဲ့ဟို counter offer တွေကိုကျွန်တော်တို့ကကြည့်နိုင်လာတယ်။အဲ့တော့ကျွန်တော်ကိုယ်တိုင်ဟိုဈေးဝယ်သူဘက်ကစဉ်းစားမယ်ဆိုလို့ရှိရင်ဒီလိုရွေးချယ်စရာပေါ်လာတာဟာကျွန်တော်တို့အတွက်အကျိုးရှိတယ်။နောက်တစ်ခုကတက်ပြီးတော့စိတ်ထပ်ပြီးတော့ကျွန်တော်တို့ကတိုးလို့ရသေးတာဟာလာပြောသလိုအများနဲ့နောက်ရောက်နေတဲ့မှာကိစ္စပေါ့။အဲ့ဒီမှာကျွန်တော်တို့ဟာဒီ American နဲ့ဒီတရုတ်ပေါ့အဓိက B3W ဆိုတာလေဟို G7 အနောက်ကပါလို့ပြောပြီးမယ်။ American ရဲ့ဥဆောင်ပြီးတော့တောင်းတယ်စီမံချက်ပဲဆိုတော့ဒီဟာမှာကျွန်တော်ကဒီနမူနာပေါ့ဘာကြောင့်လဲဆိုတော့ BRI ကတော်တော်လေးအရှိန်ရတယ် B3W ကနောက်ကနေလိုက်ရမှာအဲ့တော့နောက်ကလိုက်မယ်ရဲ့ဒီဈေးကွက်ကိုရနိုင်ဖို့အတွက်ဆိုလို့ရှိရင် तू ကဟို promotion နေနဲ့ပေးမယ်ဆိုလို့ရှိရင်ကျွန်တော်ကဒီလိုဟာတွေကိုတောင်းလို့ရတယ်ခွင့်ရေးတွေဖြစ်လာနိုင်တယ်ကျွန်တော်တို့အတွက်ခွင့်ရေးပဲဆိုတာကဒီ project မှာတရုတ်ဘက်ကဒီလို propose လုပ်ပြီးပြီးသို့တော့ဒီဘက်က counter propose လုပ်နိုင်မယ်ဆိုလို့ရှိရင်နောက်တစ်ခုက counter propose ဆိုတဲ့နေရာမှာတောင်မှပထမဆုံးဈေးဥပအနေနဲ့ဒီလိုပို့ပြီးတော့ဒီဒီမှာအတွက်အကျိုးရှိတဲ့ဟို proposal ကိုရနိုင်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကအကျိုးရှိရလို့ပြောလို့ရတာပေါ့နောက်တစ်ခုကကြတော့ business အပိုင်းပေါ့စီးပွားရေးကုမ္ပဏီပိုင်းဆိုလို့ရှိရင်BRI မှာဖြစ်ဖြစ် B3W မှာဖြစ်ဖြစ်စီးပွားရေးမှာတော့တကယ်အကျိုးရှိမဲ့ကုမ္ပဏီတွေကတော့တရုတ်ကုမ္ပဏီတွေဘာကြောင့်လဲဆိုတော့ဟို B3W ဆိုရင်တောင်မှတကယ်ပတ်စံထုတ်ပေးမဲ့သူကနောက်ကဖြစ်ပေမဲ့အလုပ်လုပ်တဲ့ကုမ္ပဏီတွေဟာဒီတရုတ်ကုမ္ပဏီဖြစ်နေတယ်အခု America မှာတရုတ် construction တွေကုမ္ပဏီတွေကြီးဆိုးနေတယ်လို့ပြောပဲပေါ့အဲ့တော့တရုတ်အတွက်လည်းဒါတကယ်တော့B3W ပေါ်လာတာဟာတရုတ်ဆိုရပြတော့သူကဟိုတမျိုးပေါ့သို့တော့တရုတ်
စီးပွားရေးအတွက်ကြာတော့သူတရုတ်စီးပွားရေးလုပ်ငန်းတွေအထူးသဖြင့် construction တွေနောက်တစ်ခုက manufacturing တွေအတွက်ကတော့မဆိုးဘူးလို့ပြောတယ်ကျွန်တော်တို့အတွက်ကလည်းဒါအကောင်းတယ်ကြည့်ရတော့ဆိုလို့ရှိရင် VRI နဲ့ပတ်သက်ပြီးတော့ waiver ပြောဆိုမှုတွေရှိတာပေါ့နော်ဒီအကျွေး non net တဲ့အခြေအနေမျိုးတွေနောက်ပြီးတော့ VRI နဲ့ပတ်သက်ပြီးတော့ဒီ communism communal water check တွေပို့ရေးသို့မဟုတ်ရင်အထွေဝေနိုင်ငံရေးအရာ check တွေမျိုးတွေတရုတ်ရဲ့ order order check တွေမျိုးတွေစသဖြင့်ပြီးတော့ဒီချို့နေရာတွေမှာအကျွေး non net သွားတယ်ဆိုရင်လည်းကျွန်တော်ကြားရတယ်နောက်ပြီးတော့တရုတ်ကတော့ auto crack ပေါ့နော်အဲ့ဒါရှင်နိုင်ငံကတော့တရုတ်ဟိုဆုံးဖြတ်တာမြန်တယ်နော်ဒီအခုဒါမဲ့ G7 ရဲ့ democracy နိုင်ငံတွေကတော့တော်တော်မှအကျိန်းတွေပြောဖို့ကကြာအောင်ရှေ့အောင်ပဲပေါ့နော်ဆရာကျော်တော်ခိုင်ကျွန်တော်ဒီအလားလာကလေကျွန်တော်တို့အဲ့ဒီခုရှင်ရွေးဖို့ကတော့အချိန်စောသေးတယ်လို့ပြောလို့ရတယ်လားဆရာတေချာတာကတော့ကျွန်တော်အမြင်မှာ B3W ကိုအမေရိကန်ကထားပါတော့အခု G7 ကစစ်ကောင်စီရှိနေတဲ့အချိန်မှာကန့်လန့်လိမ့်မယ်မထင်ဘူးတစီဝါးရေးပိတ်ဆို့မအောင်တဆန့်ရှင်လောက်ထားတဲ့ဟာ哦အဲ့တော့စစ်ကောင်စီကလည်းစိတ်ဝင်စားမယ်မထင်ဘူးဘာဖြစ်လို့လဲဆိုတော့တစ်ဖက်မှာတရုတ်ကိုမိခိုးရမှာရှိနေတာ哦အဲ့တော့ကျွန်တော်တို့ဒီတော်လိုင်းအောင်မြင်ပြီးတော့ဒီ post coup ပေါ့ဗျာဒီအာနာသိန်းလွန်ခစ်ကိုရောက်လာတဲ့အချိန်မှာတော့ဒါအမှန်တကယ်အကျိုးရှိမဲ့ကိစ္စဘလို့ဟာမျိုးကျွန်တော်တို့မြင်ကြည့်လို့ရလဲဆိုလွယ်လွယ်ဆိုရင်သူကဒါ infrastructure project တွေဖြစ်တဲ့အတွက်ကြောင့်မလို့သူကဟို land တရားပေါ့ဗျာ old aim အဆောက်အဦနဲ့သူကကျွန်တော်တို့အဓိကလိုတာဥမာအခုတော်လိုင်းမှာဖြစ်တဲ့ပြဿနာက communication တွေ telecommunication တွေဖြတ်ခံရတာ internet လို့ဟာမျိုးတွေဒါအမေရိကန်ကဒီ internet network coverage တခုကိုသူ line နဲ့သူပေးထားနိုင်မယ်ဆိုလို့ရှင်ကျွန်တော်တို့ကနောက်မှာဒီလိုပြဿနာမျိုးတွေကိုစိုးရိမ်နေရမရှိဘူးဆိုရယ်အဓိပ္ပာယ်မျိုးတွေဖြစ်လာကျွန်တော်တို့ဒီကြောက်ဖြူမှာလဲ7 billion 8 billion လောက်ရှိတဲ့ဟာကို2 billion လောက်ရအောင်ပြန်ချပြီးလုပ်ခဲ့တဲ့ဟာတွေရှိတယ်တိလင်ကမှာသူတို့ဟိုတယောက်ကနာမည်ကြီးပြတာတယောက်ကဒါဟာသူကဟိုစီးပွားရေးနဲ့ကိုလိုနီလုပ်ဖို့စ조사နေတဲ့ဟာပဲဒါတရုတ်ရဲ့အရှင်ဆုံးမဟာဗျူဟာဒါပဲတကယ်တမ်းပြောမယ်ဆိုလို့ရှင်ဒါဒီ communication ကိုသူကအကြောင်းပြုပြီးတော့အဲ့တော့ဗမာမှာလည်းသူကတရုတ်က propose လုပ်ထားတဲ့ဒီကျွန်တော်တို့ဘယ်ရလဲဆိုလို့ရှင်ကုမဲကနေပြီးတော့ဒီငွေဆောင်ထိသွားတဲ့ဆက်ကြောင်းတစ်ခုရှိရဲ့ telecommunication project တစ်ခုမလုပ်ဖြစ်ဘူးပြတ်သွားတဲ့အထက်မှာပါတယ်နော်2016ကသူတို့လာပြီး propose လုပ်တဲ့အထက်မှာအဲ့ဒီဟာတွေပါတယ်ဆိုလို့ကအဲ့လိုကျွန်တော်တို့အပြိုင်ရွေးနိုင်ခွင့်ရှိမယ်အချိန်ကာလအရပြောမယ်ဆိုလို့ရှိရင်တော့တို့က B3W ကိုမှစကြင်ညာတာဟုတ်အဲ့နောက်မှာ banking နေကျွန်တော်တို့ project financing နေငွေဘယ်လိုတွေဖတ်မလဲဆိုတာရလို့အောင်မယ်ဒီဘက်မှာလည်းကျွန်တော်အမြင်မှာစစ်ကောင်စီနဲ့ကတော့လှုပ်ဖြစ်လိမ့်မယ်မထင်ဟုတ်ကဲ့ကျွန်တော်တို့အနည်းချုပ်ရအောင်နော်အနည်းချုပ်အောင်ဆိုတော့ကျွန်တော်တို့အခုကတော့ပြီးခဲ့တဲ့ကြတိုင်းမှာG7 COE နဲ့နံပါတ်ရေးအပိကရပိုင်းကတရုတ်နဲ့အာဆီယံအစည်းအဝေးနဲ့ညီမပြည်ရေးကျွန်တော်တို့ကအဖြူတစားအမဲတစားတယ်နော်အဲ့လိုညီမပြည်နိုင်ငံရေးနဲ့ပတ်သက်ပြီးတော့ညှော်လင့်စရာတက်မျိုးညင်ရကြရတယ်ပေါ့နော်အဲ့တော့အဲ့ဒီအချိန်လေးအလားအလာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီနေ့ဆွေးနွေးကြတာပေါ့နော်ဆရာနှိမ့်ချုပ်ပဲကျွန်တော်တို့စကားဝိုင်းတရအောင်နှိမ့်ချုပ်နေတဲ့ဆရာကိုဒီနေ့ G7 ကနေပြီးတော့အနည်းဆုံးကျွန်တော်တို့ဒီမှာဖြစ်နေတဲ့ဟာတွေဒီပြီးတော့ပြောတယ်ရှုပ်ချတယ်ဆိုတာဒါကောင်းတဲ့လက္ခဏာပေါ့သို့တော့အပြည့်ဟိုကစိတ်တိုင်းကြစရာတော့မဟုတ်ဘူးဘာကြောင့်လဲဆိုတော့ဒီမြန်မာပြည်မှာဟိုဒီမိုကရေစီကိုပြန်ပြီးတော့ပေါ်ဆောင်အောင်မယ်ဆိုတဲ့အချက်တစ်ခုမပါဘူးဒီလိုဟာမျိုးတွေကျွန်တော်တို့တွေ့တယ်ရှုပ်ချတဲ့ဘိုင်းကဒီဘိုင်းအာဆီယံရုတ်မက်၅ခုကိုစပောင်းမယ်ဆိုတာဒီဘိုင်းသို့တော့ဒီအစိုးရတွေအနေနဲ့ G7 အစိုးရတွေအနေနဲ့ဒီဟာကိုအာဆီယံလက်ထဲမှာပဲဆက်ပြီးတော့ထားနေတယ်ဆိုတော့ဘိုင်းကိုကျွန်တော်တို့ကတွေ့နိုင်တယ်။သို့တော့ဒီနောက်တိုင်းဟာဒီမြန်မာပြည်ကဒီမိုကရေစီရေးအတွက်တွန်းအားတစ်ခုအနေနဲ့ဆက်ပြီးတော့ရှိနေတယ်ဆိုတာကိုတော့ပေချာပါအောင်ကျွန်တော်တို့ကပြောနိုင်တယ်။အဲ့တော့ဟိုဘာကြောင့်ပဲဖြစ်ဖြစ်အာဆီယံသူဘက်ကဂရိကွတ်တွေကိုမပေါ်ဘူးဆိုလို့ရှိရင်
ဒါကျွန်တော်တို့ဟာဒီနောက်ကမှပြန်ပြီးတော့နောက်တိုင်းဘက်ကိုဒီ American EU ဘက်ကိုပြန်ပြီးတော့ကိုကားလို့ရတယ်ဆိုတဲ့ဟာမျိုးရှိတယ်ပေါ့ဘော်တလောက Brunei ကိုစလေအဖွဲလာတော့နေပြီးတော့လာသွားတဲ့ချိန်မှာပဲသူကဒီချုံကင်းပွဲဖြစ်ခင်မှာကိုသူကစစ်ကောင်စီဘက်ကဒီရွေးကောက်ပွဲကော်မရှင်တို့ဘာလို့သူ့ကိုတွေ့ခိုင်းနေဟိုကတွေ့သွားတယ်ဒါတွေဟာအာဆီယံသဘောတူညီချက်ကအပြင်ဘက်ကတချုံကင်းပွဲမှာမဟုတ်ဘူးစစ်ကောင်စီကသူ့လမ်းကြောင်းကိုသူကချပြဖို့ချပြတာဟာချုံကင်းပွဲမတိုက်ခင်နေရပဲအဲ့တော့အဲ့မှာဘရူနိုင်းကပြန်သွားပြီးတော့ကြင်ညာချက်တွေပါကြီးရေးလိုက်တဲ့အခါကျတော့အဲ့ဒါကိုသဘောမတူဘူးဆိုပြီးဒီအန်ဒိုရယ်မလေးရယ်ထိုင်းရယ်စင်ကာပူရယ်ဝိုင်းကန်ကွက်တဲ့ဟာတွေလည်းရှိလာတော့သူတို့ကြင်ညာချက်ကိုပြန်ဖြုတ်ချသွားတယ်ဆိုတဲ့တဲ့င်းတွေရောတက်လာဆလိုရာကပြောချင်တာကပါလဲဆိုတဲ့အခါကျတော့အာဆီယံဟာသူ့ရဲ့မူငါချက်ပေါ်မှာဆက်ရပ်ဖို့အာဆီယံနိုင်ငံရဲ့အင်အားရှိတဲ့ဩဇာရှိတဲ့နိုင်ငံတွေကဒီမူငါချက်ပေါ်မှာဆက်ရပ်ဖို့သူကဆက်ပြီးအပားပေးနေသေးတာကိုတော့တွေ့ရတယ်အဓိကကစစ်ကောင်စီကသူလှုပ်ချင်တဲ့နောက်ထပ်ရွေးကောက်ပွဲဆိုတဲ့လမ်းကြောင်းမျိုးအဲ့ဟာကိုတရုတ်ကလိုက်ပြီးဆွဲတင်ပေးနေတယ်တရုတ်ကဆွဲတင်ပေးရတဲ့အကြောင်းရင်းကဗမာနိုင်ငံရေးဘက်မှာစစ်ကောင်စီဟာဒီဆန္ဒပြပွဲတွေနဲ့တခြားဟာတွေကိုနည်းနည်းထိန်းနိုင်သိမ်းနိုင်လုပ်တယ်လို့ယူဆတဲ့သဘောမျိုးကြောင့်လားဆိုလို့ပြီးတွေးเสียရှိအဲ့တော့အာဆီယံကိုသူ့မူငါချက်ကိုသူကင်ထားတယ်ဆိုတဲ့ဟာကိုကျွန်တော်တို့ကဘာမှပြောစရာမလိုဘူးဟုတ်ပြီโอเคတယ်တရုတ်ကိုစစ်ကောင်စီပင်းတဲ့အတွက်ကျွန်တော်တို့ကရှောက်ချဖို့လိုတယ်လူမှုဆန္ဒပြပွဲတွေလုပ်တဲ့အခါမှာအဲ့ဟာကိုဖော်ထုတ်ဖို့လိုတယ်နောက်ဆုံးတစ်ခုကအမေရိကန်နဲ့ UN ပေါ့ဒါရီယာသူတို့ဟာအာဆီယံအဆင်မပြေရင်သူတို့ဘက်ကိုတော့ပြန်သွားမှာပဲသို့တော့အမေရိကန်တို့ UN တို့ကလည်းကျွန်တော်တို့ဒီ NUG အစိုးရဘက်ကိုတရားဝင်မှုဒီတရားဝင်မှုရှုထောင့်ကဘယ်ဖြစ်ဖြစ်ဒီတွန်းအားပေးတယ်လိုက်လျောတယ်အကူအညီရဲ့အာမသူမြို့လင်းချက်တစ်ခုပေါ်လာအောင်ကျွန်တော်တို့ဘက်ကလည်းလုပ်ဖို့လုပ်တယ်အဓိကကလူထုကလည်းဆက်လက်ပြီးတော့ချက်ကောင်စီနဲ့တရုတ်ကိုစန့်ကျင်ဖို့စာနာပြပေးဖို့လိုအပ်တာတွေရှိတယ်လို့အမေရိကန် UN ဘက်ကိုအပေါ်လိုင်းကိုတရားဝင်လမ်းကြောင်းကိုမဟုတ်ရင်တခြားလမ်းကြောင်းတွေရောဆက်ပြီးဖိအားပေးနေဖို့လိုမယ်လို့ယူဆအာဆီယံကိုသူ့မူငါချက်ကိုသူကင်ထားတယ်ဆိုတဲ့ဟာကိုကျွန်တော်တို့ကဘာမှပြောစရာမလိုဘူးဟုတ်ပြီโอเคတယ်တရုတ်ကိုစစ်ကောင်စီပင်းတဲ့အတွက်ကျွန်တော်တို့ကရှောက်ချဖို့လိုတယ်လူမှုဆန္ဒပြပွဲတွေလုပ်တဲ့အခါမှာအဲဟာကိုဖော်ထုတ်ဖို့လိုတယ်နောက်ဆုံးတစ်ခုကအမေရိကန်နဲ့ UN ပေါ့ဒါရီယာသူတို့ဟာအာဆီယံအဆင်မပြေရင်သူတို့ဘက်ကိုတော့ပြန်သွားမှာပဲသို့တော့အမေရိကန်တို့ UN တို့ကလည်းကျွန်တော်တို့ဒီ NUG အစိုးရဘက်ကိုတရားဝင်မှုဒီတရားဝင်မှုရှူတော့ကဘယ်ဖြစ်ဖြစ်ဒီတွန်းအားပေးတယ်လိုက်လျောတယ်အကူညီရဲ့အာမမြို့လင်းချက်တစ်ခုပေါ်လာအောင်ကျွန်တော်တို့ဘက်ကလည်းလုပ်ဖို့လုပ်အဓိကကလူထုကလည်းဆက်လက်ပြီးတော့ချက်ကောင်စီနဲ့တရုတ်ကိုစန့်ကျင်ဖို့စာနာပြပေးဖို့လိုအပ်တာရှိတယ်လို့အမေရိကန် UN ဘက်ကိုအပေါ်လိုင်းကိုတရားဝင်လမ်းကြောင်းကိုမဟုတ်ရင်တခြားလမ်းကြောင်းတွေရောဆက်ပြီးဖိအားပေးနေဖို့လိုမယ်လို့ယူဆဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဒီကျွန်တော်တို့ဒီကနေ့ဆွေးနွေးလာကနော်ဒီပြီးခဲ့တဲ့ဂျပန်ကညမပြီးဒီနေ့ပတ်သက်ပြီးတော့ G7 CV နော်ဒီအာဆီယံ CV နဲ့ပတ်သက်ပြီးတော့ညမနိုင်ငံအတွက်ပါလိမျှော်လင့်စရာရှိမလဲကျွန်တော်ဆွေးနွေးတုံ့ပြန်ပေးခဲ့တာကျေးဇူးတင်ပါတယ်